Now the Husoba. Jude Yuibim. Jude Yuibim. Saudi Layim. Saudi Layim. Xiangjin Wiredi. Xiangjin Wiredi. Jude Yuibim. Jude Yuibim. Saudi Layim. Saudi Layim. Xiangjin Wiredi. Xiangjin Wiredi. Soba. Jude Yuibim. Saudi Layim. ဒါကဘာဝိရဒီလဲသမာဓိသမာဓိဝိရဒီအဲ့ဒီဝိရဒီနှမျိုးသည်ပုဒုဇဉ်တို့ရဲ့တန်တမ်မှာဖြစ်တယ်သမာဓိဒီဝိရဒီနှမျိုးကပုဒုဇဉ်များရှောင်ကျင်တဲ့ဝိရဒီပြီဟုတ်လားအရိယာပုဂ္ဂိုလ်များရှောင်ကျင်တဲ့ဝိရဒီကသမုတ်စေတဝိရဒီခေါ်ပါတယ်အရိယာများရှောင်ကျင်တဲ့ဝိရဒီကသမုတ်စေတဝိရဒီပါခင်ဗျာမဲ့ဆိုင်လို့ ဆိုင်ရဆိုင်ရကြီးလေတာပယ်ပြီးတော့အလိုလိုရှောင်ပြီးတာဖြစ်နေတာမှန်ပါသမုတ်စေတဝိရဒီဟုတ်လားမှန်ပါဗျာဒါဆိုရမယ်အကျွင်းမဲ့ပင်အကျွင်းမဲ့ပင်ပယ်ပြီးလျင်ပယ်ပြီးလျင်ရှောင်ကျင်ဝိရဒီရှောင်ကျင်ဝိရဒီအကျွင်းမဲ့ပင်အကျွင်းမဲ့ပင် အကျွမ်းမဲ့ပင်အကျွမ်းမဲ့ပင်ပယ်ပြီးလျင်ရှောင်ကျင်ဝိရဒီရှောင်ကျင်ဝိရဒီသောအကျွမ်းမဲ့ပင်ပယ်ပြီးလျင်ရှောင်ကျင်ဝိရဒီအကျွမ်းမဲ့ပင်ပယ်ပြီးလျင်ရှောင်ကျင်ဝိရဒီအကျွမ်းမဲ့ပင်ပယ်ပြီးလျင်ရှောင်ကျင်ဝိရဒီအကျွမ်းမဲ့ ကိလေသာကိုပယ်လိုက်ပြီဖြစ်သောကြောင့်အလိုလိုရှောင်ပြီးသားဖြစ်နေတဲ့ဝိရဒီကသမုတ်စေတဝိရဒီအရိယာပုဂ္ဂိုလ်များရဲ့ဘယ်တော့မှမပြတ်တော့တဲ့သီလကိုသမုတ်စေတဝိရဒီလို့ပြောရတယ်မှန်ပါဗျာဘုန်းကြီးတို့ဒကာဒကာမများနေ့စဉ်နေ့စဉ်စောက်တီးနေတဲ့သီလကတော့သမာဓိနာဝိရဒီပြောပါတယ် တို့တော့ဘာမှမဆောက်တည်ဘူးရောက်လာမှရောက်သလိုရှောင်သွားမယ်ဆိုတာဒီကသမ္မာဒါနဝိရဒီပါမှန်ပါဒီကနေ့ဘုန်းကြီးတို့ပရိသတ်ဘုံသူတော်ကောင်းတို့ကိုတိုက်တွန်းနေတာကသမ္မာဒါနဝိရဒီကိုကြိုးစားဆောက်တည်ကြပါမှန်ပါခင်ဗျာကြွတင်၍စေရနာနဲ့တတိဖြစ်နေတဲ့အတွေ့အကြုံဝီတိတ်ကမလွန်ကျူးမှုဖြစ်ဖို့ရန်ထိုပုဂ္ဂိုလ်များပို့ခဲ့ရင်ပါတယ်မှန်ပါခင်ဗျာ ကြုံမှကြုံသလိုရှောင်မယ်ဆိုတဲ့သံပတ္တဝိရဒီဟာဘုရားတို့ပရိသတ်များရှောင်နိုင်ခဲ့တယ်နော်မှန်ပါဗျာကြိုးကြိုးတင်တဲ့သိက္ခာဗုဒ္ဓေနဲ့စီယူကာထရာတောင်မှတခါတရံကြတော့ဒီစီယူကြီးတွေကကြိုးတာပောက်တာကြားတာပြောက်တာရှိသေးတာပဲရှိပါဗျာဘာစီယူမှမရှိဘဲနဲ့ရှောင်မယ်ဆိုရင်အလွန်ခက်တယ်မှန်ပါဗျာဒါကြောင့်သီလဆောက်တည်ဖို့ဆိုတာလောကုလူအပ်ပါတယ်လို့မှတ်ကြပါမှန်ပါဗျာ စည်းကမ်းတွေတတ်မှတ်ဖို့ဆိုတာလောကုလူအပ်ပါတယ်လောကဥပဒေအရတိုင်းပြည်ရဲ့ဥပဒေအရသူ့နည်းနဲ့သူ့ဟာသူစည်းကမ်းတွေကြိုတင်တတ်မှတ်ဖို့ဆိုတာလောကုလူအပ်တယ်နော်မှန်ပါဗျာစည်းကမ်းမရှိဘူးကိုယ်အသိနဲ့ကိုယ်ရှောင်ရဆိုဒါခက်တယ်ကိုယ်အသိနဲ့ကိုယ်ရှောင်ရဒို့တော့ဗာစည်းကမ်းမှရေးပေးမထားဘူးဆိုရင်သံပတ္တဝိရဒီအနေနဲ့ရှောင်ရတော့မယ်မဟုတ်လားမှန်ပါဗျာအလွန်တတိပညာကြီးမှသ
သမ္ပါဒဝိရဒီကိုရှောင်နိုင်တယ်။တတိဝရိယနဲ့တဲ့ပုဂ္ဂိုလ်တွေဟာသမ္ပါဒဝိရဒီကိုမရှောင်နိုင်ဘူး။သမ္ပါဒဝိရဒီဖြစ်အောင်မရှောင်နိုင်ဘူးဘုရားတို့ပရိသတ်များ။မှန်ပါဗျာ။အဲဒီတော့သမ္ပါဒဝိရဒီလည်းဖြစ်အောင်သမ္မာဒါနဝိရဒီလည်းမပြည့်အောင်ဇာတ်နှစ်မျိုးနော်။မှန်ပါဗျာ။သမ္ပါဒဝိရဒီလည်းဖြစ်အောင်သမ္မာဒါနဝိရဒီလည်းမပြည့်အောင်ရှောင်ရှားမှုရံအတွက်နီလန်းတွေကိုဘုန်းကြီးတို့တက္ကရာဆရာတော်ကြီးကပေးထားတက္ကရာဆရာတော်ကြီးပေးထားတာကိုဘုန်းကြီးတို့ပရိသတ်အား၄နီးတင်ပြပါမယ်ဟုတ်လားမှန်ပါပါနီး၄နီးပေးထားအဲ့ဒီ၄နီးကိုဘုန်းကြီးတို့ပရိသတ်နှုတ်ထဲထည့်ပြီးမှကိုအဓိပ္ပာယ်ပြောမယ်ဆို
Amyo gong im. Amyo gong im. Nghe sen jim. Nghe sen jim. Xiao jin tham pa da. Xiao jin tham pa da. Amyo gong im. Amyo gong im. Nghe sen jim. Nghe sen jim. Xiao jin tham pa da. Xiao jin tham pa da. Amyo gong im. Amyo gong im. Nghe sen jim. Nghe sen jim. Xiao jin tham pa da. Xiao jin tham pa da. So va. Amyo gong im. Xiao la da go, malon ju bi ao, xiang dao mei jian yin, sen jian ya mei a che ha, nan ba di, a miu du ye gong de ka go, sen jian ma. Mama. Do a miu ha, belu a miu le. Hala. Mama. Anadi ba da mu ji lon ju bo yang, di cha go de ka de, song ni. Mama. Ani na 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 mu ji go lon ju bo yang, song ni bi. Kama go nga ba lon ju bo yang de ka de, bi song ni bi. Na khang le go yang ni. Every age, Malon Jubi, I'm singing like some. Don't you have hello, Muro? Go a mugila. Oh, don't you have Payadagam, you hit, John Dagam, you hit. Dodo Gong, you, Yadanadoma, Chinkade, a mu. Yadu Gondi Zizine, Ayatema, Nangama, Tendere, a mu. Hola, Mama. Debi, my Tensha, Jojada, Sierra Gide, Debi, Dagadagama, Dega, a mu. No? Mama. Dilo amyo jiye dana, dilo lonju muji de go, lonju lai me so ye, do amyo ye gong de kago, nga ti gai ang lo ya jaro me. Ho. Amyo gongo senye bido, nga de yang mai dana, nga amyo gong de ka jaro me he zulo, xiang lai ye. Amyo do ye gong de ka ma di ga ang senye bido, xiang tan ba da wira di gong mu pietwa, no? Pietwa ma ke ya. Ho, degra siya roji pere ni te kong. Amyo mange bende shao lo do, go deo te lon ju ta, damyo long ti kai ta di, miya ji. Mama, bia. Daga amyo ne bio ra. Tain bi ne ten sha de po gu di, lo bi so le ka jara, da dai long da vi long di ka di li ti kai. Mama, bia. Da da na ne so le di dai. Da da na ma le di dai me, da da na ma de ka re, alon ten sha de po gu diya ga, da zon de gu lo le bi so ye, da da na long ti kai. Mama. Amyo da ku de ma, da ya ga bogo lo ju yin, da myo long ti gait. Myo da myo lo ni de bogo de ya ga, ma gao na yi lo lai yin, da myo long ti gait. Da yo a long ti gait, da ne long ti gait, da ne ngan long ti gait. Hola. Mama, bia. Eta jang, zanti gongo sen jen biro. Zanti kula do ye gongo ma ti gait ang no. Nga ting ting sang shao ma, nga amyo gong de me su do shao lai yin. Tambada wiredi lebe, ting ting sang shao ya yao de. Tamadana wiredi, sao di dada di lebe, ma bie siro ubo. Mama, bia. Daya amyo gong in nghe sen jen xiong jen tambada. Tambada ya ya, tamadana ya ba si. Tamadana ade vidan, hola. Sao mo do bida di niyama tene, do di niyago me. Mama. No, daku ya ya, jana di dai. Amyo gong in nghe sen jen xiong jen tambada. Now the good, do be that soba. Ayue gong im. Ayue gong im. Nghe sen jim. Nghe sen jim. Xiong jim tham ba da. Xiong jim tham ba da. Ayue gong im. Ayue gong im. Nghe sen jim. Nghe sen jim. Xiong jim tham ba da. Xiong jim tham ba da. Ayue gong im. Ayue gong im. Nghe sen jim. Nghe sen jim. Xiang jin tham ba da. Xiang jin tham ba da. So. Ayue gong im. Nghe sen jin. Xiang jin tham ba da. Ayue gong im. Nghe sen jin. Xiang jin tham ba da. Ayue gong im. Nghe sen jin. Xiang jin tham ba da. Da ga. Ayue ji de bo gu mia. Sen jin bo yang che bi ba de. Kuniga amyu ne bade lo, amyu miyate bogo miya. So amyu nyadi miyare bogo miya ye, uire di pshi ao, patama ni bivare, no? Mama. So amyu nyadi mashibu amyu yong ni rebe ta. Mama.
အယွယ်ကြီးပြီဆိုတဲ့ပုဂ္ဂိုလ်ကြီးများဆင်ခြင်ရန်ဒုတိယအချက်မှန်ပါဟုတ်လားငါအယွယ်ဟာဘယ်အယွယ်လဲအသက်60 90ရှိပြီကောင်းကဇာမင်းနေဖြူလို့သေမင်းအလံထူထားပြီမှန်ပါဗျာပါဏာတိပါဒမှုကြီးငါလွန်ကျူးလို့တော်ပါမလားဒီအယွယ်ကြီးနဲ့အယက်မှုပစိုးလည်းပဲရောအရက်တဲ့ရှောက်လို့တော်ပါမလားဟောအယွယ်နဲ့ဆင်ခြင်းပြီးတော့ဒီအယွယ်ဒီလိုမကောင်းမှုကြီးတွေလွန်ကျူးလို့မတော်ဘူးဟဲ့ဒါတော့အယွယ်ကြီးနေကမှဒီလိုမှုကြီးလွန်ကျူးရမလားလို့အရကကဲ့ရဲ့လိုက်မယ်လို့ကိုယ့်အယွယ်ကိုကိုငှဲ့ပြီးတော့လဲပဲတမ္မာဒါနစောက်တီထားတာလေးလည်းမပြေအောင်ရှောင်းလိုက်ကြတမ္ပတ္တမစောက်တီထားတောင်မှဆိုက်ရောက်လာတာတွေကိုမလွန်ကျူးပြေအောင်ရှောင်းလိုက်ကြအယွယ်ကြီးသူများအတွေ့အမျိုးမမြတ်ပင်မမြတ်တော့လဲပဲအယွယ်ကိုငှဲ့ပြီးတော့မလွန်ကျူးပြေအောင်ရှောင်းနော်မှန်ပါဗျာဒီလိုမှပါဒီလိုအယွယ်ဒီလုပ်ငန်းတွေကိုမလုပ်ထိုက်ဘူးဒီလိုအမျိုးမြတ်တဲ့ပုဂ္ဂိုလ်တွေကဒီလိုအချင်းတွေကိုမလွန်ကျူးထိုက်ဘူးဒီလိုပါဏာတိပါရင်အာရိဏဒနာကံမီဆိုမုသဝါဒသုရမေရိယဆိုတဲ့မကောင်းမှုတွေဟာအလွန်တရာအမျိုးယုတ်တဲ့ပုဂ္ဂိုလ်တွေလုပ်တဲ့အချင်းတို့အမျိုးဒီလိုမလုပ်ထိုက်ဘူးရဲ့လို့အမျိုးကိုငှဲ့ပြီးတော့ရှောင်ကျဉ်ချင်းဆိုတာကတခုအမျိုးကမမြတ်ပင်မမြတ်တော့လည်းပဲအယွယ်ကြီးနေမယ်ဆိုရင်တော့ငါအယွယ်ဓာမျိုးတွေလွန်ကျူးလို့မတော်ဘူးဆိုအယွယ်ကုန်ခဲ့ပြီးတော့ရှောင်ခြင်းချင်းကတဝါနှစ်ခုရရင်ပါလားနှစ်ခုရပါပါဗျာနောက်တစ်ခုသူရကုန်လည်းယင်သူရကုန်လည်းငဲ့စင်ခြင်းငဲ့စင်ခြင်းရှောင်ခြင်းသံပတ္တာရှောင်ခြင်းသံပတ္တာသူရကုန်လည်းယင်သူရကုန်လည်းအဲသူရဂုံအင်းသူရဂုံအင်းငဲ့စင်ခြင်းငဲ့စင်ခြင်းရှောင်ခြင်းသံပတ္တရှောင်ခြင်းသံပတ္တသူရဂုံအင်းသူရဂုံအင်းငဲ့စင်ခြင်းငဲ့စင်ခြင်းရှောင်ခြင်းသံပတ္တရှောင်ခြင်းသံပတ္တသို့သူရဂုံအင်းသူရဂုံသူရဂုံဆိုတာကရင်းစွမ်းတတ္တိရှိတဲ့ဂုံဟုတ်လားမှန်ပါဗျာအမျိုးသားအမျိုးသမီးတို့မှာရင်းစွမ်းတတ္တိဆိုတဲ့သူရဂုံဟာအသီးအသီးသူ့ဟာနဲ့သူရှိကြမှန်ပါစားစရာမရှိလို့ခိုးမယ်ဆိုရင်ဆင်ကျင်လိုက်စမ်းခိုးတယ်ဆိုတဲ့ဥစ္စာဟာရင်းစွမ်းတတ္တိမရှိတဲ့လူညံ့နေရဲ့အလုပ်မှန်ပါဗျာဟုတ်လားရဲစွမ်းတတ္တိရှိတဲ့သူရဂုံပြည့်စုံတဲ့ပုဂ္ဂိုလ်တွေကခိုးမစားဘူးခိုးမစားပဲလည်းလှုပ်စားအတိတ်လူစားဟုတ်လားအဲ့ဒါရဲစွမ်းတတ္တိရှိတာမဟုတ်ဘူးနော်ဒေါသပြတ်ထန်းလာတာကိုရဲစွမ်းတတ္တိရှိတယ်လို့မဆိုဘူးမှန်ပါဗျာဘုန်းကြီးတို့ဟိုတနေ့ကပြောခဲ့သားပဲဒုစရိုင်းမှုမှာရဲတယ်ဆိုတဲ့ပုဂ္ဂိုလ်ကိုသူရဲကောင်းဆိုမှန်ပါဟင်မှန်ပါဒုစရိုင်းလုပ်ငန်းရဲတယ်ဆိုတဲ့ပုဂ္ဂိုလ်ကိုသူရဲကောင်းလို့ဆိုရမဆွာပါခင်ဗျာသူစရိတဓမ္မသူတော်ကောင်းအကျင့်ကိုရဲတယ်ဆိုတဲ့ပုဂ္ဂိုလ်ကမှသူရဲကောင်းဆိုရတာမှန်ပါခင်ဗျာမှတ်တာပါဏာတိပါဒအာရိဏဒါနလုပ်ငန်းတွေကိုရဲတယ်ဆိုတဲ့ပုဂ္ဂိုလ်မျိုးသူရဲကောင်းမခေါ်ပါဏာတိပါဒဝေရမဏိကိုရဲရင်မှသူရဲကောင်းမှန်ပါခင်ဗျာဒါနကိုရဲရင်မှသူရဲကောင်းသီလသမာဓိပညာတို့ကိုရဲရဲရှိရင်လှုပ်ရဲမှသူရဲကောင်းမှန်ပါဗျာဒါဒေသနာတော်นี่ခင်นี่ก็တော့ဘယ်လိုပဲပြောပြောဘုန်းကြီးတို့ဒေသနာတော်นี่ก็တော့ဒါဒီတော့သူရဲကောင်းဆိုတဲ့အဓိပ္ပာယ်ကိုလည်းပဲအမှန်နဲ့ဘုန်းကြီးတို့ပရိသတ်များဟောထုတ်တတ်ဖို့လိုအပ်တယ်မှန်ပါမှန်ပြီပါစေဒုစရိုက်လုပ်ငန်းကိုရဲရင့်သူသည်သူရဲကောင်းမဟုတ်ဘူးတရေပေါင်းသူရဲဘောကြောင်တဲ့လူမှန်ပါမှန်ပါဗျာသူတော်ကောင်းတို့ရဲ့အလုတ်ကိုရဲရှင်းပြတ်သားမှဒီဥစ္စာသူရဲကောင်းပိသတယ်မှန်ပါခင်ဗျာမိမိရဲ့သူရဘာဝရဲရှင်းတဲ့ဂုံဆိုတာသူတော်ကောင်းမှန်ရင်ရှိတာကြီးပဲမှန်ပါခင်ဗျာငါမှသူရဘာဝသူတော်ကောင်းအလုတ်မှာရဲရင်တဲ့ဂုံတွေရှိနေရတဲ့အဲ့ခိုးမှစားရမယ်ဆိုရင်သူရဲကောင်းတို့ရဲ့ဂုံတွေပြက်စီးတယ်မှန်ပါခင်ဗျာဟုတ်လားသူရဲကောင်းတို့ရဲ့ဂုံအမျိုးကောင်းသားတို့ရဲ့ဂုံသိက္ခာတိပြည့်စည်တယ်ဟဲ့ဆိုပြီးတော့
ကိုယ့်ရဲ့ဒုရဘာဝရင်းရင်းတဲ့ဂုံတန်တီကိုမထိခိုက်ပါစေခြင်းအကျိုးမှာဒီလိုရုပ်ညံ့တဲ့တရေဘောကြောင့်တဲ့ပုဂ္ဂိုလ်တွေရဲ့အလုံမျိုးတော့ငါရှောင်လိုက်တော့မယ်ဆိုရင်တံပတ္တဝိရတိဖြစ်ပါပြီမှန်ပါခင်ဗျာဒါကစာတိုင်းပြောတာဒီကနေ့ခေတ်ကတော့အဲ့ဒါဖြောင်းပြန်လှမ်းနေတော့ခက်တယ်ခိုးနိုင်မှတရေကောင်းတတ်နိုင်မှတရေကောင်းဆိုတော့ခက်တယ်ဟုတ်လားမှန်ပါခင်ဗျာမဟုတ်တာပြောနိုင်မှအာဇာနည်ဆိုတော့အဲ့ဒါခက်တာဘုရားတို့ပရိသတ်များဒေသနာတော်ဤကတော့ဒီလိုမလာဘူးเนาะမှန်ပါဗျာခိုးဆိုတိုက်ခိုက်တဲ့ဟောဒီလိုလူမိုက်တို့ရဲ့လုပ်ငန်းကိုပြက်ပြက်သားသားရှောင်ရင်းမှဒါတရေကောင်းမှန်ပါတရေကောင်းပါသူတော်ကောင်းတို့ရဲ့အကျင့်တွေကိုရဲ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 ကျင့်သုံးမှသူရေကောင်းတို့တဲ့လုပ်ငန်းလုပ်တယ်ဆိုတာသူရေကောင်းစိတ်ဓာတ်မရှိတဲ့ပုံစံတွေလုပ်တာမှန်ပါဗျာမိမိရဲ့သူရဘာဝရဲစွန်းတတ်တည်ရှိတဲ့ဂုံတွေကိုပြည့်စည်သွားမှစိုးလို့သူရဲ့လုပ်ငန်းကိုရှောင်ပါဤမိမိရဲ့သူရဘာဝဂုံကိုမထိခိုက်အောင်လွန်ယူဖို့ရန်စုံစည်းပင်စုံစည်းနေတော်လည်းပဲပါဏာတိပါဒံအရိဏာနာသတိကိုငါရှောင်လိုက်ပြီဆိုရင်အဲ့ဒါသံပတ္တဝိရတိသူရဘာဝကိုဆင်ခြင်ပြီးတော့ရှောင်တစ်ချက်ရတော့မှန်ပါဗျာသောတီထားလို့ရှိရင်လည်းပဲမိမိရဲ့သူရဘာဝဂုံကိုထိခိုက်မှစိုးတဲ့အတွက်ကြောင့်သောတီမှုဒီမပြည့်စည်အောင်ရှောင်မှန်ပါဗျာ။တမာဒနာဝိရတိမဖြစ်လား။ဖြစ်သွားပါခင်ဗျာ။သုံးခုရပြီနော်။မှန်ပါ။လေးခုမြောက်။ပညာဂုံအင်းပညာဂုံအင်းငဲ့ဆင်ခြင်းငဲ့ဆင်ခြင်းရှောင်ခြင်းသံပါဒ။ရှောင်ခြင်းသံပါဒ။ပညာဂုံအင်းပညာဂုံအင်းငဲ့ဆင်ခြင်းရှောင်ခြင်းသံပါဒ။ရှောင်ခြင်းသံပါဒ။ပညာဂုံအင်း။ပညာဂုံအင်း။ငဲ့ဆင်ခြင်း။ငဲ့ဆင်ခြင်း။ရှောင်ခြင်းသံပါဒ။ရှောင်ခြင်းသံပါဒ။ဆို။ပညာဂုံအင်း။ငဲ့ဆင်ခြင်း။ရှောင်ခြင်းသံပါဒ။ပညာဂုံအင်း။ငဲ့ဆင်ခြင်း။ရှောင်ခြင်းသံပါဒ။ပညာပညာဂုံကိုဆင်ခြင်ပြီးတော့လည်းပဲသောတိမှုမပြည့်အောင်ရှောင်ဆက်ရောက်လာတဲ့ဒုစရိုက်ကိုမလွန်ကျူးပြည့်အောင်ရှောင်ပညာဂုံကိုပညာကိုတန်ဖိုးထားငါကဘယ်လိုအရေးချင်းရှိတဲ့ပုဂ္ဂိုလ်တယောက်ကိုကိုကိုပထမပညာဂုံဆင်ခြင်လိုက်မှန်ပါဒါကပညာတတ်လူတန်းစားတို့ရှောင်ခြင်ဖို့အတွက်ဒါဘုရားပေးတာမှန်ပါဗျာဟုတ်လားရဲစွမ်းတတ်ရှိတဲ့အာဇာနည်ဆိုတဲ့ပုဂ္ဂိုလ်တွေရှောင်ကျင်ဖို့လည်းပေးလိုက်ပြီးပြီမှန်ပါအရွယ်ကြီးတဲ့အဖိုးတို့အဖွားတို့ရှောင်ကျင်ဖို့လည်းပေးလိုက်ပြီးပြီမှန်ပါဟုတ်လားမှန်ပါအမျိုးမြတ်တဲ့ဒုဗမာမျိုးဟိသခင်မျိုးဟိဒုဗမာဆိုတဲ့ပုဂ္ဂိုလ်တွေအတွက်လည်းပဲရှောင်ကျင်ဖို့ပေးလိုက်ပြီးပြီပေးပြီပါခင်ဗျာဘုရားနည်းဟာအကုန်ဆုံးမှန်ပါဆုံးပါခင်ဗျာတို့အမျိုးအမြတ်ဆုံးမယ်ဆိုရင်အမျိုးကိုမထိခိုက်အောင်ရှောင်တို့အရွယ်ကြီးပြီဘုရားကြီးပိုင်းရောက်ပြီဆိုရင်လည်းဘုရားကြီးတွေမပြည့်စည်အောင်ရှောင်မှန်ပါဟုတ်လားတို့ကအာဇာနည်ပုဂ္ဂိုလ်တွေဟိဆိုရင်လည်းပဲအဲ့ဒီသူရဂုံကိုမထိခိုက်အောင်ရှောင်ဟုတ်လားမှန်ပါဗျာတို့ကတော့ပညာတတ်လူတန်းစားပဲဆိုရင်အဲ့ဒီပညာဂုံကိုမထိခိုက်အောင်ရှောင်မှန်ပါဗျာလူတန်းစားအကုန်ဆုံးတဲ့ဒီထက်ဆုံးသွားပါဗျာဝိရတိ၄မျိုးလူတန်းစားအလုံးအတွက်ဖျားပေးထားမှန်ပါဗျာနော်ဒါကြောင့်ပညာဂုံအင်းငဲ့ဆင်ခြင်းရှောင်ခြင်းသံပါဒပညာရိကသိတ္တထာမလီဘွဲ့ရင်အေကနေဇက်အတိချိတ်တာလှုပ်လိုက်တာကပါဏတိပါဒရဲ့အရိဏဒါနရဲ့ဂုံဟောဒီတော့သူတတ်ထားတဲ့ပညာတွေသူ့ဟာသူဖြည့်စည်းပြရမကြောက်လားဖြစ်သွားပါဗျာပညာတွေဘလောက်တတ်လို့ပွဲလေကောင်မှာတက်ပြီးတော့ဩနေနေဟုတ်လားမှန်ပါမိမိနောက်ကနေခုနကဝီတိတ်ကမိတ္တဘဝတုကိုဝီရတီမပြုတ်နိုင်ဘူးဆိုရင်ဒုရိုက်မှုကိုရှောင်ကျင်ခြင်းမပြုတ်နိုင်ဘူးဆိုရင်သူတတ်တာတဲ့ပညာတွေနဲ့ဘယ်လိုပဲပါတွေဥဆောင်နေနေနောက်လိုက်ပုဂ္ဂိုလ်များကသူ့အယုံကြည်မရှိဘူးဗျာမှန်ပါဗျာသူတတ်တာပညာတွေလကားပါကွာသူဒုစရိုက်ကသူ့ဟာသူဖြစ်စည်းနေတာဟောမှန်ပါဗျာဒီလိုလာတယ်ဒါကြောင့်ပညာတက်လာလို့ရှိရင်ကိုယ်ပညာဂုံကိုထိမ့်သိမ်းဆောင်လျှောက်ဖို့ရန်အတွက်ဩငါဒီလိုပညာရတဲ့တက်တာဒီလောက်ကိစ္စလေးတော့ငါလွန်ကျူးလို့မတော်ဘူးရှောင်မနော်မှန်ပါဗျာ
အာရိဏဒါနဝရမဏိခိုးတဲ့လုံငါပညာတတ်ပြီးတော့ခိုးရင်ပဲကောင်းမလဲပညာတွေသိတတ်ပြီးတော့မှခိုးလို့မကောင်းဘူးကောင်းရဲ့လားမကောင်းပါဘူးခင်ဗျမကောင်းမှုသာပြောတာတချို့ကကောင်းတယ်ကြီးထင်နေတာပညာလည်းတတ်သေးခိုးလည်းခိုးသေးဆိုတော့တော့ခက်တယ်မှန်ပါကိုပညာဂုံကိုထိကြိုက်တယ်ရဲ့လားဒါကြောင့်ပညာရင်းချင်းပွင့်လေတဲ့ဆိုတာနောက်ပိုင်းကဝိရတိဂုံနဲ့ထိမ့်ထားမှဒီပုဂ္ဂိုလ်ပွင့်လေတဲ့မှန်ပါခင်ဗျာပညာဘလောက်တတ်နေနေနေရာတကဝိရတိမလို့အကုန်လွန်ကျုနေရင်ပွဲလေကောင်ဒီပုဂ္ဂိုလ်မတင့်တယ်မှတ်တာမှန်ပါခင်ဗျာမိမိရဲ့ပညာဂုံကိုမပြက်စီးရအောင်ထိမ့်သိမ့်သောအပြင်ငါလိုပညာတတ်ပုဂ္ဂိုလ်တယောက်ဟာဒီလိုသိသိနဲ့ပညာမဲ့တဲ့ပုဂ္ဂိုလ်တွေလုပ်တဲ့ဒုစရိုက်လုပ်ငန်းမျိုးမလုပ်ထိုက်ဘူးလို့ရှောင်လိုက်ရင်ဝိရတိနှစ်မျိုးရပါပြီကောင်းလားကောင်းပါပါခင်ဗျာပညာတလူဒန်းစားတို့ကကိုပညာကုန်မထိခိုက်အောင်ဝိရတိမကောင်းမှုတွေကိုရှောင်ကြပါရဲစွာတတ္တိရှိတဲ့ဆိုရယ်သူရဲကောင်းဆိုတဲ့ပုဂ္ဂိုလ်တွေကလည်းပဲမိမိတို့ရဲ့သူရဂုံတွေကိုမထိခိုက်အောင်မကောင်းမှုတွေကိုရှောင်ကြပါနောက်တခါအယွယ်ကြီးတဲ့အဖိုးတွေဘွားတွေကလည်းကိုအယွယ်ကုန်ကိုမထိခိုက်အောင်မကောင်းမှုတွေကိုရှောင်ကြပါအယွယ်မကြီးသေးဘူးထာလူရကုံမပြည့်စုံမှုထပညာမတတ်ဘူးထအမျိုးမြတ်တဲ့ဆိုတဲ့ပုဂ္ဂိုလ်တွေကလည်းပဲကိုယ့်ရဲ့အမျိုးမြတ်တဲ့ဂုံမထိခဲ့အောင်ကိုယ့်အမျိုးကိုမထိခဲ့အောင်မကောင်းမှုတွေကိုရှောင်ကြပါလေးမျိုးရှောင်နှီးပေးပါတယ်မှန်ပါဗျာသမ္မာဒါနစောက်တည်ထားသူတွေလည်းပဲကိုယ့်ရဲ့စောက်တည်မှုတွေမပြည့်စည်ရအောင်ဟောလားဤလေးချက်ဖြင့်ဆင်ခြင်ပြီးတော့ထိန်ချောင်းကြပါမှန်ပါဗျာ။ဘာမှမဆောက်တည်ထားဘူးဆိုတဲ့ပုဂ္ဂိုလ်ကလည်းပဲဆိုင်ရောက်ဆိုင်ရောက်လာတဲ့ဒုစရိုက်လုံငန်းကိုဤလေးချက်တို့ဖြင့်ဆင်ခြင်၍မလွန်ကျူးပြေအောင်ရှောင်လိုက်ကြပါ။မှန်ပါဗျာ။ဗံပတ္တဝိရတိလေးချက်သမာဒနာဝိရတိလေးချက်ဆိုတော့ဤလေးချက်နှစ်ဤထားလိုက်တော့ရှစ်ခုပြန်ရ။မှန်ပါဗျာ။ဝိရတိတရားပြောမယ်ဆိုတတိကြီးလာလဲဦးမ။ဟုတ်လား။မှန်ပါ။တကားထွန်းကျော်။မှန်ပါ။ငငယ်တို့ကဘုန်းကြီးကျောင်းတို့ကအာရတိဝိရတိပါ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 မကောင်းမှုကအရတိအဝေးကရှောင်ခြင်းတည်းလားဝိရတိထုသည်ရှောင်ခြင်းခြင်းတည်းလားကောင်အတ္တရှိဒါပဲမှန်ပါဘူးနော်မှန်ပါဘုရားဝိရတိတစ်လုံးပဲတကထွန်းကျော်ကြီးမိုးလင်းအောင်ပြောဂုံနိုင်များမူမဂုံနိုင်ပါဗျာပြောဦးမယ်နည်းနည်းမှန်ပါဟောတော့ဟုတ်လားပြောဦးမယ်ကြံသေးတယ်ယခုပြောခဲ့တဲ့လေးချက်ကိုပြန်ကြည့်စမ်းကိုအမျိုးကိုအရွယ်ကိုရဲ့ရေစွမ်းတတ္တိခုံကိုရဲ့ပညာခုံဒီလေးချက်ဟာမိမိဣဇတ်တကိုကြီးဆင်ခြင်ရတဲ့အချက်ပါမှန်ပါဗျာမိမိကိုယ်နဲ့ဓာတ်ရိုက်ဆိုင်တဲ့အတွင်းဣဇတ်တဘိုင်းကိုဆင်ခြင်ရတဲ့အချက်မှန်ပါဗျာမိမိရဲ့ကိုယ်တွင်းကဒီဂုံလေးခုတစ်ခုခုဆင်ခြင်ပြီးတော့မကောင်းမှုတို့ကိုရှောင်ရမယ်လို့ဣဇတ်တသမုဋ္ဌာဏဝိရတိတဲ့ဒါကိုမှန်ပါဗျာဒီဝိရတိဘာခေါ်မိမိရဲ့ဣဇတ်တကိုအခြေပြု၍ဖြစ်လာတဲ့ဝိရတိဒီလေးခုလုံးပေါ့ဒီနာမည်ပေးလိုက်နောက်ဗဟိတသမုဒ္ဒနာဝိရတိဆိုတာလားဥမာပေါ့အတွင်းပိုင်းလေးချက်ဆင်ခြင်လို့ဝိရတိဖြစ်ရင်အပြင်အပကိုဆင်ခြင်ရလည်းပဲဝိရတိဖြစ်ရမှန်ပါဘယ်နည်းနဲ့မှမလွတ်ဘူးအမျိုးလည်းမမြတ်ဘူးထားအယွယ်လည်းမကြီးပါဘူးထားလူရဂုံလည်းမရှိပါဘူးထားပညာဂုံလည်းမရှိပါဘူးထားအဲ့ဒီလေးမျိုးကလွတ်နေတဲ့ပုဂ္ဂိုလ်ကဘယ်လိုလို့ရှောင်မလဲဆိုရင်ဗိဒ္ဓဆင်ခြင်လိုက်မှန်ပါအပြင်ပဆင်ခြင်လိုက်အပြင်ပဆင်ခြင်တော့ဘုန်းကြီးတို့ပရိသတ်များဟုတ်လားဆိုလိုက်ပါနှုတ်ထဲပဲတန်းပြီးတော့ထဲ့ပဲဘုန်းကြီးတို့ပါဠိတွေအကုန်ထားပြခဲ့ဘာဖြစ်လို့လဲဆိုတော့ကိုကလည်းမြန်မြန်ပြီးခြင်းနေတယ်ဘုန်းကြီးတို့ပရိသတ်ကလည်းပဲချွေးတလုံးလုံးနဲ့ရက်တက်ဖြတ်ဖြတ်ဖြစ်နေကိုလည်းပဲဟလားဘလောက်ပဲထားရေဒီလင်းကောက်ရဲ့တောက်တာတဲ့ချွတ်ထွက်တာနဲ့ကုံပြီဘုရားတို့ပြိတ္တိုက်ဆိုသူတော်ကောင်းများသူတော်ကောင်းများအလေးထားအလေးထားရှောင်ရှားသံပတ္တာရှောင်ရှားသံပတ္တာသူတော်ကောင်းများသူတော်ကောင်းများအလေးထားအလေးထားရှောင်ရှားသံပတ္တာရှောင်ရှားသံပတ္တာသူတော်ကောင်းများသူတော်ကောင်းများအလေးထားအလေးရှောင်ရှားသံပတ္တာရှောင်ရှားသံပတ္တာဆိုသူတော်ကောင်းများအလေးထား
ကိုယ်ကဂုံလေးမျိုးမရှိဘူးပဲထားပါတော့ရှိခြင်းလည်းရှိမရှိခြင်းလည်းနေယခုအပြင်းအပကိုလှမ်းဆင်းခြင်းနှလုံးသွင်းငဲ့ွယ်ပြီးတော့ရှောင်မိုးရန်နှီးပေးလိုက်ပြန်တယ်မှန်ပါဩငါဟောဒီသတ်ပြတ်တယ်ခိုးဝတ်တယ်ကာမဂုံမှားတယ်လိမ့်နေဆိုတဲ့ဒီကာမကိလေသာ၄ပါးကိုငါလွန်ကျူးတော့မယ်ငါပတ်ဝန်းကျင်ကဘယ်လိုလူတွေတုံးအပြင်းလျှောက်ကြည့်လိုက်တယ်ကိုအနိပါဝန်ကျင်ကသူတော်ကောင်းတွေဝိုင်းနေတယ်ငါတယောက်ထဲမိုက်လို့တော်ပါမလားဟဲ့ဟောပါဝန်ကျင်လျှောက်ဆင်ကျင်လိုက်တယ်နော်မှန်ပါဗျာငါပါဝန်ကျင်ကပညာရှိသူတော်ကောင်းတွေဝိုင်းရံပြီးတော့နေတယ်ငါနဲ့ဆဲဆန်ရတဲ့ပုဂ္ဂိုလ်တွေကလည်းပညာရှိသူတော်ကောင်းတွေဖြစ်တယ်ငါကပါဏာတိပါဒအရိဏဒနာကံမိသူမူသဝါဒဆိုတဲ့ကမ္မကိလေသာ၄ပါးကိုငါလွန်ကျူးခဲ့မယ်ဆိုရင်ပညာရှိသူတော်ကောင်းတို့သည်ငါ့ကိုကဲ့ရဲ့ကြလိမ့်မယ်အပြစ်တင်ကြလိမ့်မယ်အိန္ဒိချင်းပညာရှိသူတော်ကောင်းတွေကိုငဲ့ပြီးတော့အပြင်အပဗဟိတငဲ့ကွက်မှုဆိုတာဒါပဲမှန်ပါဗျာကိုယ့်ရဲ့ဆက်ဆံတဲ့အဝန်းအဝိုင်းအသိုင်းအဝန်းတွေကသူတော်ကောင်းတွေကိုငဲ့လို့ကိုယ့်ရဲ့အိန္ဒိပဝန်းကျင်ကသူတော်ကောင်းတွေကိုငဲ့၍ကိုယ့်အထက်ကဆရာသမားတွေကိုယ့်ရဲ့ကျေးဇူးရှင်တွေမိဘနှဘာတွေအဖို့အပွားတွေဆိုတော့သူတော်ကောင်းတွေကိုငဲ့ပြီးတော့သူတော်ကောင်းရဲ့သာသမိတပည့်ဖြစ်ပါရဲ့သားနဲ့ဒီလိုလုပ်ငန်းတွေကိုလုပ်နေခဲ့မယ်ဆိုရင်ငါမိငါပါငါဆရာသမားငါရဲ့မိတ်ဆွေတွေသူတော်ကောင်းတွေရဲ့ကိုယ်ကိုထိခိုက်လိုက်မယ်ရှောင်ရှားပြီးတော့မြန်နေလိုက်မယ်ဆိုရင်အပြင်းအပဗဟိတကိုငဲ့ကွက်ပြီးတော့ရှောင်ခြင်းအဲ့ဒါကမှန်ပါဗျာဒီလိုမလားမမအာငါလေငါတို့ဘခုရောက်ရောက်ပတ်ဝန်းကျင်ဘာအရေးစိတ်ရမလဲဆိုရင်လေအဲ့ဒါတော့မတတ်နိုင်နောက်တစ်မျိုးစင်ညောဘုရားတို့ပရိသတ်များနောက်တစ်မျိုးကဆိုပါကဲ့ရဲ့စကားကဲ့ရဲ့စကားကြောင်သောအာကြောင်သောအာရှောင်ရှားသံပတ္တရှောင်ရှားသံပတ္တကဲ့ရဲ့စကားကဲ့ရဲ့စကားကြောင်သောအာကြောင်ရှောင်ရှားသံပတ္တာရှောင်ရှားသံပတ္တာကဲ့ရဲ့စကားကဲ့ရဲ့စကားကြောင်သောအာကြောင်သောအာရှောင်ရှားသံပတ္တာရှောင်ရှားသံပတ္တာဆိုကဲ့ရဲ့စကားကြောင်သောအာရှောင်ရှားသံပတ္တာကဲ့ရဲ့စကားကြောင်သောအာရှောင်ရှားသံပတ္တာကဲ့ရဲ့စကားကြောင်သောအာရှောင်ရှားကဲရဲ့စကားကိုကြောက်သောအဖြစ်လည်းပဲရောက်လာတဲ့ဒုစရိုက်ကိုရှောင်ကဲရဲ့မဲ့စကားတွေကိုကြောက်သောအဖြစ်ရှောင်ကျင်ထားတဲ့သီလတွေကိုမပြည့်စည်အောင်ရှောင်ထိမ့်သိမ့်ဆောက်တည်ထားတဲ့သီလကိုမပြည့်စည်အောင်ရှောင်အဲ့ဒါဗဟိတကြီးလှမ်းကြည့်တာအပြင်းမကိုကြီးကြည့်တာနော်မှန်ပါဗျာငါပါဝင်ကျင်သူတော်ကောင်းတွေရှိနေတယ်သူတော်ကောင်းတွေသိသွားရင်ရှက်စရာကြီးဒီလိုလုံငန်းမျိုးမလုပ်တတ်ဘူးဆိုပြီးတော့သူတော်ကောင်းတို့ကိုရှက်ပြီးတော့ရှောင်သွားတာဒါတမျိုးမှန်ပါသူတော်ကောင်းကပဲဖြစ်ဖြစ်သူတော်မကောင်းတဲ့လူကပဲဖြစ်ဖြစ်ငါမကောင်းတာကြီးလွန်ကျူးနေခြင်းကဲ့ရဲ့လိမ့်မယ်ဆိုပြီးတော့ကဲ့ရဲ့တဲ့ဇကာကိုကြောက်ပြီးတော့ရှောင်သွားတာတခုအဲ့ဒါကအပြင်ဘက်ကိုကြည့်ရတယ်မှန်ပါမှန်ပါဗျဣဇ္ဇဒကြည့်ရတာ၄ခုဗဟိတကြည့်ရတာ၂ခုမှန်ပါဣဇ္ဇဒသမုဋ္ဌာနာဝိရတိဗဟိတသမုဋ္ဌာနာဝိရတိနှစ်မျိုးမရဘူးလားနှစ်မျိုးရပါပါခင်ဗျာကိုယ့်ရဲ့အမျိုးကိုယ့်ရဲ့အရွယ်ကိုယ့်ရဲ့သူရကိုယ့်ရဲ့ပညာဒီလေးကိုဆင်းခြင်းရှောင်ခြင်းခြင်းကဣဇ္ဇဒသမုဋ္ဌာနာဝိရတိမိမိရဲ့ပါဝင်ခြင်းကသူတော်ကောင်းနဲ့သူတော်ကောင်းတို့ရဲ့ကဲ့ရဲ့တဲ့ဇကာကိုကြောက်ပြီးတော့ရှောင်လိုက်တာကဗဟိတသမုဋ္ဌာနာဝိရတိရှောင်တော့မယ်ဆိုရင်တခုမဟုတ်တခုတော့ဆင်ခြင်ပြီးတော့ရှောင်ရမှာမှန်ပါဗျာတခုအမှန်မရရင်တခုအမှန်မရရင်တခုဘုန်းကြီးတို့ပရိသတ်ဟုတ်လားမှန်ပါဗျာဒီနည်းနဲ့ကိုရှောင်လို့မဖြစ်သေးရင်ဟိုနည်းနဲ့ဆင်ခြင်းဟိုနည်းနဲ့မဖြစ်သေးဟိုနည်းနဲ့ဆင်ခြင်းတဖြည်းဖြည်းတော့အဲ့ဒါရှောင်ခြင်းဖြစ်သွားတယ်ရှောင်ခြင်းဖြစ်သွားပါမိမိရဲ့ကိုယ်နဲ့နှုတ်ကိုဒီလိုလေ့ကျင့်ပေးရမယ်မှန်ပါဗျာဒီလိုလေ့ကျင့်ကမပေးဘူးသာဆိုလို့ရှိရင်လွတ်တာထားမယ်ဆိုရင်နှခုံးကျူးမတက်တဲ့နွားတော်ရှိတကတော်ခြံရှိတကခြံခြုံရှိတကခြုံအကုန်လုံးတို့ပြီးတော့စားတာမ
ါဘုရားဟောဒီဒုစရိုက်လွန်ကျူးကျင်တယ်ဆိုတဲ့စိတ်ဟာနှာခေါင်းကျိုးမတတ်တဲ့ချိုးလို့နွားလို့ပဲမှန်ပါဗျာနော်မှန်ပါနှာခေါင်းကျိုးမပါတဲ့နွားချန်တကာချန်အကုန်တိုးဆိုတာလို့ဝိရတိဆိုတဲ့ကျိုးလေးနဲ့မှချီမထားရင်ဟောဒီစိတ်ဟာမကောင်းမှုမှအမြဲတမ်းပျော်တတ်တယ်ဝိရတိကျိုးလေးနဲ့ချီထားမှန်ပါဗျာပါပါဝိရတိပါပါအရတိဟုတ်ဘူးလားမှန်ပါဗျာပါပါမကောင်းမှုကအရတိအဝိကပင်ကြိုတင်ရှောင်းပါပါမကောင်းမှုမှဝိရတိဝိရတိသိခာဘုံနဲ့ထိမ့်သိမ့်၍ရှောင်းအရတိကကြိုတင်၍ရှောင်းတယ်အဲသူကသမာဒါနကြိုတင်ရှောင်းတာကမှန်ပါအရတိကြိုတင်၍ရှောင်းတယ်သိခာဘုံနဲ့ရှောင်းတတ်တယ်ဝိရတိဆိုင်ရောက်ဆိုင်ရောက်လာတဲ့အခါမှာရှောင်းထားတယ်နောက်တကအရတိဘာနဲ့ရှောင်းကိုနဲ့အရတိစိတ်နဲ့ရှောင်းထားတယ်ဝိရတိကိုနဲ့နှုတ်နဲ့ရှောင်းထားတယ်ရှောင်းခြင်းနဲ့အခါမှာဆင်ခြင်ရမှာကအမျိုးကုံဆင်ခြင်းအရွယ်ကုံဆင်ခြင်းသူရကုံဆင်ခြင်းပညာကုံဆင်ခြင်း၍ရှောင်းအဲ့ဒါအိဇာရသမုဒ္ဒါနဝိရတိသူတော်ကောင်းတွေကိုငဲ့၍ငဲ့၍ရှောင်းသူတော်ကောင်းငဲ့ရှောင်းဆိုရင်ဘုရားတော်ပရိသတ်များအသက်ရှိသူတော်ကောင်းတင်မတွက်နဲ့နော်အသက်မဲ့စီတီပထုရုပ်ပွားဆင်းတုတွေရှိလည်းပဲမဟုတ်တာသွားမလုပ်ကြတယ်မှန်ပါဗျာရွှေရကုံစီတီတော်ကြီးသိသနာဖို့ကောင်းဝိရတိရွှေရကုံတောင်မှဟုတ်လားငဲ့ငဲ့ရမယ်ဘုရားတော်ပရိသတ်များဘုရားဘွယ်ငဲ့ချိန်တိယတို့ဘာတို့ဟုတ်လားမှန်ပါရွှေဆက်တော်တို့လေသွားပြီတအုပ်ကြီးဘုရားကူလို့တော့ပြောတာပဲပြီးတော့ဘုရားမကူဘူးသူတို့နှစ်ယောက်ဖူးဖူးလာဟုတ်လားမှန်ပါအဲ့ဒါကြောင့်မလို့ပညာရှိသူတော်ကောင်းငဲ့ဆိုတဲ့ဇာတ်ထဲမှာဘုရားဆင်းလူတော်တွေနဲ့ဇေဒီပထုတွေလည်းငဲ့ကြပါဦးမှန်ပါဝိရတိနော်မှန်ပါအပြင်ဘကိုငဲ့ပြီးတော့ရှောင်းညာတဲ့အဲ့ဒီမှာကာမဂုဏ်ကိစ္စတွေကိုရှောင်းသုရမေရယတွေကိုရှောင်းဘုရားဘောမမှုနဲ့ဘုရားရှိမမှုနဲ့ဖြောက်ပြောရင်အဲ့ဒါတွေကအသေးစိတ်ပြောစရာအများကြီးဖြစ်လာမယ်ဒီလောက်ပြောအလိုလိုသိလိုက်ဟုတ်ကဲ့မှန်ပါဗျာအများကြီးဘုန်းကြီးတွေရှိရမဖြစ်နဲ့နော်ဆရာတော်သံဃာတော်တွေရဲ့အကြောင်းကိုသွားပြီဆိုလို့ချင်းအကြောင်းကြောင်းသွားတယ်နဲ့တူအောင်သွားဟုတ်လားအကြောင်းသွားတယ်အကြောင်းသွားတယ်နဲ့ပြီးတဲ့ခါကျတော့မှအကြောင်းမသွားဘဲနဲ့ဒီပြည့်နေရာသွားတော့ခက်တယ်ဒါကြောင့်သူတော်ကောင်းတွေရဲ့ရှိမှရှောင်းစရာအများကြီးဘုန်းကြီးတို့ပရိသတ်များသူတော်ကောင်းရှိသူတို့ကမရှောင်တော့ဒီသူတော်ကောင်းဆိုတဲ့ပုံကိုယ်တွေကသူတို့အကွင့်ရှောင်ရတယ်ဘုန်းကြီးတွေကအာရဒီလုပ်နေရခက်ဟုတ်လားမှန်ပါဗျာရှောင်ရဘုန်းကြီးတို့ပရိသတ်များအေးဣဇဒသမုဋ္ဌာနဝိရတိကိုအမျိုးအရွယ်သူရဘာဝပညာကုံစင်ခြင်းရှောင်ဗဟိတသမုဋ္ဌာနဝိရတိပါဝင်ခြင်းသူတော်ကောင်းတွေကိုငက်ကွက်ကဲ့ရဲ့မဲ့ဇကားတွေကိုရှောင်ကဲ့ရဲ့မဲ့ဇကားကြောက်ပြီးတော့ရှောင်အဲ့ဒီလိုပန်းဝင်ခြင်းကပညာရှိသူတော်ကောင်းလည်းမရှိပါဘူးထားကိုဘလောက်ပါတွေလုံနေနေမခဲ့ရဘူးဒုစရိုက်တွေလုံနေတာတောင်မှချီးကျူးအောင်မယ်ဆိုရင်ကဲဘယ်လိုဘယ်လိုလုံးရှောင်းတကားတကားဒုစရိုက်လုံနေတဲ့လူဝိုင်းဩဘာပေးတာအများကြီးရှိသေးတယ်မှန်ပါမခဲ့ရဘူးမယ်သူရကောင်ဝိုင်းမြောက်ပေးလိုက်ကြကိုပန်းဝင်ခြင်းကသူတော်ကောင်းကလည်းမရှိကဲရမယ်လူကလည်းမရှိဘူးဆိုရင်ဘုရားတော်ပရိသတ်များဟုတ်ဒီအာကာသတခွင်မှာရောမြည်ပြင်းမှာရောပဂတိဘုန်းကြီးတို့ပြိဿမျက်စိနဲ့မမြင်စကောင်းတဲ့နတ်သူတော်ကောင်းတွေအများကြီးရှိမှန်ပါဗျာနာတိလောကေပါပကမ္မံနာတိလောကေရဟောနာမပါပကမ္မံပကုတ်ပတော်တဲ့ပါပကမ္မံမကောင်းမှုကိုပကုတ်ပတော်ပြုလုပ်တဲ့ပုဂ္ဂိုလ်ဟာလောကီလောကနဲ့ရဟောနာမစိတ်ကိုရာဆိုတာနတ်တိမရှိမကောင်းမှုလုပ်တော့မယ်ဆိုရင်ကွယ်ရာလိုက်ရှာတယ်စိတ်ညင်ရာရှာတယ်တယောက်တည်းတကားပိတ်လုပ်ပေမယ့်အဲ့ဒီမကောင်းမှုပထမဦးဆုံးဘသူသိလဲဆိုကိုကိုတိုင်းသိမကောင်းမှုစိတ်ကွယ်တဲ့နေရာမရှိဘူးကိုကိုတိုင်းသိနေတဲ့မကောင်းမှုကိုအဒီအဲဒိဗ္ဗစေကုအဘိညာဉ်ကိုယှထားတဲ့ပုဂ္ဂိုလ်တွေသိတယ်ဟုတ်လားမှန်ပါဗျာဒိဗ္ဗစေကုအဘိညာဉ်ရတဲ့ပုဂ္ဂိုလ်ကဘသူတော့ဘယ်နေရာတကားပိတ်ဘာလုပ်နေတယ်အကုန်သိတာနတ်များကလည်းသိတယ်။ကဲဒီတော့စိတ်ကြွယ်ရာရှိသေးလား။မရှိပါဘူးခင်ဗျာ။ပတ်ဝန်းကျင်ကိုဘာမှအရေးဆိုင်စရာမလိုဘူးဆိုတဲ့ဇာတ်ဟာမပြည့်စုံဘူးနော်။မှန်ပါဗျာ
မမြင်နိုင်တဲ့ပုဂ္ဂိုလ်တွေကကိုယ်သိသိပြီးတော့နေတတ်သေးတယ်တဲ့ဒါကြောင့်အလွန်တရာတကောဘိညာဉ်နဲ့ပြည့်စုံတဲ့သူတော်ကောင်းကြီးများကကွယ်ရာကနေကိုယ်သိရင်အဲ့ဒါမှပိုးရှက်ပေါ့ကောင်းမှန်ပါဗျာကောင်းငင်ကတကောရှိတဲ့နတ်များကလည်းသိသွားလိမ့်မယ်အဲ့ဒါကြောင့်မို့လို့တကောရှိတဲ့နတ်များသိမာကုဆိုရင်ငယ်ကွယ်ရေလကတကောနဲ့ပြည့်စုံတဲ့သူတော်ကောင်းကြီးများသိသွားမာကုဆိုရင်ငယ်ကွယ်ရေလကမကောင်းမှုဆိုတာကိုတယောက်တည်းပေမဲ့မပြုကျင့်ပါနဲ့ရှောင်ပါအဲ့ဒါဗဟိတသမုဋ္ဌာဏဝိရတိပိုင်းမှန်ပါဗျာဟုတ်ပြီနော်မှန်ပါဝိရတိရဲ့သဘောတရားတွေစုံတော့ပါပါမကောင်းမှုမှဘယ်မကောင်းမှုမှလဲဆိုတာကြတော့လွယ်သွားပြီဘယ်မကောင်းမှုမှလဲဆိုရင်ဘုန်းကြီးတို့ဒီမင်္ဂလာသုတ်တန်ရဲ့အဓကရာကပြောတာကတော့ကမ္မကိလေသာ၄ပါးကရှောင်တာဘယ်ကရှောင်ကမ္မကိလေသာ၄ပါးကရှောင်တာပါဗျာကမ္မကိလေသာ၄ခုကမ္မကိလေသာ၄ခုဘာလဲလို့မေးမယ်ဘုန်းကြီးတို့ပြိဿပြောသာဟာအိမ်မှာပြောကုန်ကြလားမသိပါဘူးသိလားလို့ဗျာဟွଁသတ္တရောခောကဟပတိဗုဒ္ဓကမ္မကိလေသာဘာနန္ဒီပါတောကောကပရိဗုဒ္ဓကမ္မကိလေသောအရိဏဒါနံကမ္မကိလေသောကာမိသူမိစ္ဆာစာရောကမ္မကိလေသောမူပါဝါထောကမ္မကိလေသောကဟပတိဗုဒ္ဓသိင်္ဂလမိညာဩသတိသာကမ္မကိလေသာကမ္မကိလေသာတို့သည်ဣမိသတ္တရောဣလိမျိုးတို့သည်ဝန်တိဖြစ်ကြလေကုန်၏ကတမိသတ္တရောပဲလိမျိုးတို့နှင့်ဟူမူကားဘာနာတိပါတောဘာနာတိပါဒလုပ်ငန်းသည်ကမ္မကိလေသောကမ္မကိလေသာလုပ်ငန်းတစ်ခုအရိဏဒါနံကမ္မကိလေသောအရိဏဒါနံမူသည်ကမ္မကိလေသာတစ်ခုကာမိသူမိစ္ဆာစာရောကာမိသူမိစ္ဆာစာရသည်ကမ္မကိလေသာတစ်ခုမုသာဝါဒောကမ္မကိလေသောမုသာဝါဒသည်ကမ္မကိလေသာတခုကဟပတိဗုဒ္ဓသိင်္ဂလမိညာဩသတိသာကမ္မကိလေသာကမ္မကိလေသာတရားတို့သည်ဤမိဇ္ဇာရောဤလေးမျိုးတို့သည်ဟောဒီကောင်းစွာမသွေဖြစ်ကြလေကုန်သတည်ကမ္မကိလေသာ၄ပါးရှိတယ်သင်္ကာလတထိသာနားလည်ပြီပေါ့သင်္ကာလသုတ်ထဲကမှန်ပါသင်္ကာလသုတ်နိုင်ကြီးဘုန်းကြီးတို့ဟောတော့ကမ္မကိလေသာ၄ပါးကိုအသေးချဟောတာအဲ့ဒီကမ္မကိလေသာ၄ပါးရန်ကုန်တရားပွဲမှာဘယ်တရားပွဲဟောလဲပြောအဲကျွန်တော်နဲ့မြတ်သိန်းတာဟင်မြတ်သိန်းတာလားကျွန်တော်လားကျွန်းတော်ဓမ္မယုံဟောဒီနာသိမဝေဘူးကျွန်းတော်ဓမ္မယုံမှာကာမဂိရိတာ၄ပါးကိုဟောခဲ့တယ်အဂတိ၄ပါးနဲ့ဇက်တိုက်မှန်ပါနော်ညဏ်ဒီကစာပြန်ကြည့်တော့ကာမဂိရိတာ၄ပါးငါပဲဟောခဲ့တုန်းဒံယာတိလှန်လိုက်တော့ချက်ချင်းတွေ့တယ်မှတ်ထားတာကူကမှတ်ထားလို့ကိုလည်းပဲပြောနိုင်တာမမှတ်တာတကားတကားပြောနိုင်မှုကိုတော့ကာမဂိရိတာ၄ပါးကျွန်းတော်ဓမ္မယုံဟောထားတာအဂတိ၄ပါးနဲ့အတွက်လိုက်ခေါ်ခဲ့ကမ္မတဲ့ကိလေသာကမ္မတဲ့ကိလေသာကမ္မအရာစေရနာကိုကောက်ကိလေသာအရာကတော့ဆံရဆံရကိလေသာကိုကောက်ပါဏာတိပါဒအမှုသည်ကမ္မကိလေသာတစ်ခုသူတစ်ပါးကိုသတ်ပြီးနှင်းဆဲပြီးဆိုရင်တရားကိုကဒေါသမဟုတ်ပါလားဒေါသပါဗျာဒေါသသည်ကိလေသာမှန်ပါအဲ့ဒီဒေါသနဲ့တွဲတဲ့စေရနာကကမ္မဟုတ်ပါလားမှန်ပါစေရနာသည်ခုနကဒေါသနဲ့တွဲတဲ့အတွက်ကြောင့်ညစ်မသွားဘူးလားညစ်သွားပါခင်ဗျာအဲ့ဒီနှစ်ခုစလိုက်တော့ကမ္မကိလေသာခေါ်တယ်သတ်တယ်ဆိုတဲ့အလုပ်ငန်းကြီးသည်ဒေါသနဲ့တွဲသောစေရနာတို့ဖြင့်လှုပ်တယ်ဒါကြောင့်ဒီတွင်သတ်ဖြတ်မှုဆိုတဲ့လုပ်ငန်းဟာလည်းအလွန်ညစ်နွမ်းတဲ့လုပ်ငန်းမို့လို့သူ့ကိုကမ္မကိလေသာအလုပ်ပါဏာတိပါဒအမှုသည်ဒေါသနဲ့တွဲသောစေတနာဖြင့်လှုပ်လိုက်တဲ့အတွက်ကြောင့်စေတနာကိုကံဒေါသကိုကိလေသာဒီနှစ်ခုကြောင့်ဖြစ်တဲ့အလုပ်သည်အလွန်တရာညှဉ်းနှွမ်းတဲ့လုပ်ငန်းမျိုးဖြစ်ခြင်းကြောင့်သူကကမ္မကိလေသာခေါ်တယ်။ပြောခဲ့ပြီးသားစကားထပ်ပြော
အရိနာဒါနံကမ္မကိလေသာခိုးတဲ့နေရာစေတနာနဲ့လောဘစေတနာနဲ့ဘာလောဘပါဗျာစေတနာကကံလောဘကကိလေသာကာမကိလေသာဟုတ်ပလားမှန်ပါဗျာအရိနာဒါနလုပ်ငန်းတွေအလွန်တန်ညင်နွတ်တဲ့လုပ်ငန်းဖြစ်ဖြစ်နေလေသောကြောင့်စေတနာနဲ့ဒေါသလောဘနဲ့တွဲပြီးတော့လုပ်တဲ့အရိနာဒါနအလုပ်သည်ကာမကိလေသာအလုပ်ဖြစ်ပါတယ်ကာမေသူမိစ္ဆာစာတာကာမိသူမိစ္ဆာစာရမှာစေရဏာနဲ့ကာမတဏာဟုတ်လားမှန်ပါစေတဏာနဲ့ကာမတဏာတွဲပြီးတော့စေရဏာကကံဖြစ်တယ်ကာမတဏာကညင်နွမ်းတဲ့ကိလေသာဖြစ်တယ်အဲဒါကြောင့်ကာမိသူမိစ္ဆာစာရလုပ်ငန်းကိုစေရဏာနဲ့ကာမတဏာတွဲပြီးတော့ကာမကိလေသာခေါ်ပါတယ်မုသာဝါဒလိမ့်နေလိမ့်နေဆိုတဲ့နေရာကြတော့စေရဏာနဲ့ဒေါသကြောင့်လိမ်နာရှိတယ်စေရဏာနဲ့လောဘကြောင့်လိမ်နာလည်းရှိတယ်စေရဏာနဲ့မောဟကြောင့်လိမ်နာလည်းရှိတယ်လိမ်နာကြတော့၃ပါးမှန်ပါတကားတကားလောဘသမားတွေလိမ်နေတကားတကားဒေါသနဲ့လိမ်နေတကားတကားမောဟဘာမှမသိညာမှမသိပြီးတော့မမှန်တာပြောလိုက်တယ်လောဘဒေါသမောဟနဲ့စေရဏာတွဲတော့ပုသဝါဒသည်ကာမကိလေသာဖြစ်ပါမှန်ပါဗျာသူရမေရယကိုဒီထက်မထက်ဘာကြောင့်မထက်တလဲသူရမေရယကိုသီးသန့်ကိုဟောมาဖြစ်တဲ့အတွက်ကြောင့်ဒီကာမကိလေသာတည်းမထက်မှန်ပါမှန်ပါဟုတ်ပါလားမှန်ပါဗျာသင်္ကလောဝါဒသုံးပါလဲပဲသူရမေရယကိုအရက်သောချင်းရဲ့အပြစ်6ပါးဆိုသီးသန့်ဟောယခုမင်္ဂလာတရားမှာလဲပဲမိစ္ဆပါဏာစတန်ယောင်ဘောနောက်ဆက်မင်္ဂလာရှိမှန်ပါနောက်ဆက်မင်္ဂလာရှိသောကြောင့်ဒီထက်ကိုသူရမေရယကိုမထက်ပဲနဲ့ခြံထားသူ့ကိုသီးသန့်တခါကာမကိလေသာ၄ပါးလို့ပြော၅ပါးလို့မပြောနဲ့တော့၅ပါးလို့မပြောနဲ့တော့သူရမေရယကိုခြံခဲ့ပြီသူရမေရယလုပ်ငန်းကဖြူစင်တဲ့လုပ်ငန်းမို့လို့ခြံခဲ့တာလားမဟုတ်ပါဘူးအလွန်အလွန်ညစ်ပါတဲ့လုပ်ငန်းမို့လို့တတ်တတ်ဟောမို့လို့ခြံခဲ့တာခြံခဲ့ရပါပါဟုတ်လားမှန်ပါအေးဒီတော့ပါဏာတိပါတော်ကာမကိလေသောအဋ္ဌိနာဒါနံကာမကိလေသောအာမေသူမိစ္ဆာစာရောကမ္မကိလေသောမုသာဝါဒောကမ္မကိလေသောလေးခုမဟုတ်လားမှန်ပါဗျာအဲ့ဒီကမ္မကိလေသာ၄ပါးမှာမဆုံးစည်းမီအောင်ရှောင်ကျဉ်၍နေခြင်းသည်အာရတိဒီကမ္မကိလေသာ၄ပါးဆုံးပင်ဆုံးညာတော်လည်းပဲဆိုက်ရောက်ဆိုက်ရောက်လာတဲ့ကမ္မကိလေသာ၄ပါးကို၁အမျိုးကိုငဲ့၍၂အယွယ်ကိုငဲ့၍သောသူရဂုံကိုငဲ့၍လေးပညာဂုံကိုငဲ့၍ရှောင်းခြင်းရှောင်းခြင်းနေကြတာကတံပတ္တဝိရတိဟုတ်လားမှန်ပါဗျာဝိရတိနော်နောက်တကအဲ့ဒီကာမကိလေသာ၄ပါးတို့ကိုပန်ဝန်းကျင်သူရဂုံတွေကိုငဲ့၍ကဲ့ရမည်ဘေးတွေးကြောက်ပြီးတော့ရှောင်းခြင်းနေကြတဲ့အဲ့ဒါဝိရတိဧဇဒသမုဒ္ဒနာဝိရတိ၄ပါးဗဟိတသမုဒ္ဒနာဝိရတိ၂ပါးဘယ်လိုပဲရှောင်ရှောင်တဏီနီနဲ့ရှောင်ကျင်နိုင်ကြမှာဝိရတိမင်္ဂလာတဏီနီနဲ့တော့ရှောင်ပြအောင်ရှောင်ကြအောင်မှန်ပါဗျာနော်နောက်တခါပြောသေးတယ်ဒကရာကြီးကဖွင့်တာတွေတော့မကြအောင်ပြောထားခဲ့မယ်အာရတိကိုနေကပြီးခဲ့တယ်ဘာနဲ့ရှောင်စိတ်နဲ့ရှောင်ဝိရတိကိုနဲ့နှုတ်နဲ့ရှောင်ဒုတိယနီးပြောတယ်မဟုတ်လားမှန်ပါစိတ်နဲ့ရှောင်ရင်မနောကံကိုရှောင်တာဟောဒါတနည်းလာတယ်နော်တနည်းပါစိတ်နဲ့ရှောင်ရင်မနောကံကိုရှောင်တယ်ဝိရတိကိုနဲ့နှုတ်နဲ့ရှောင်တယ်ဆိုတော့ကာယကံနဲ့ဝစီကံကိုရှောင်တယ်ဒီစကားရအရာအရတိဝိရတိနှစ်ပိုက်သည်ဒုတိယဆယ်ပါးကိုရှောင်တယ်ဆိုတဲ့အဓိပ္ပာယ်ရသွားတယ်မှန်ပါခင်ဗျာအရတိဘာနဲ့ရှောင်စိတ်နဲ့ရှောင်ရင်အဘိဇ္ဇာဗျာပါဒမိစ္ဆာဒိဋ္ဌိဒီစိတ်ထဲမဖြစ်စေနဲ့မှန်ပါဗျာစိတ်ထဲမှာသူတော်ဘာစည်းစိမ်မတရားရခြင်းနဲ့ဆိုတဲ့မတရားလောဘမဝင်အောင်ရှောင်လိုက်မှန်ပါဗျာမရရင်ဖြည့်ဆည်းပလိုက်မယ်ကွာဆိုတဲ့ဒေါသမဝင်အောင်ရှောင်လိုက်လှူအကျိုးမရှိစေတနာဆိုတာအပူပဲဒါနဆိုတာပြည့်စည်ကုန်လုံးရှိတာပဲအဲ့ဒီနတ္ထိကဒိဋ္ဌိအကရိယဒိဋ္ဌိအဟိတုကဒိဆိုရဒိဋ္ဌိတွေလည်းပဲဟောဒီစိတ်ထဲမဝင်အောင်ရှောင်လိုက်မှန်ပါပါဗျာအဘိဇ္ဇာပြာပါဒမိစ္ဆာဒိဋ္ဌိ
ဒီသုံးခုဒီစိတ်ကိုမဝင်အောင်ရှောင်နေတာအာရတိနှုတ်ပေါ်မှာလိန်တဲ့စကားကြံတန်းတဲ့စကားရန်တိုက်တဲ့စကားအဖြင်းအတင်းမပြောမိအောင်ရှောင်နေတာဝိရတိသူတို့ဘာအသက်သက်ချင်းမတရားတဲ့ပစ္စည်းနီးနဲ့ပစ္စည်းတွေရအောင်ယူခြင်းကာမဂုဏ်၅မျိုးအလွန်အကဲကျင့်သုံးခြင်းဆိုတဲ့ဒီကာယကံသုံးပါးကိုယ်ပေါ်ရောက်မလာအောင်ရှောင်ခြင်းချင်းသည်ဝိရတိဝိရတိပါအာရတိစိတ်မှမနောတုတဲ့သုံးပါးကိုရှောင်နေဝိရတိကိုနဲ့နှုတ်ပေါ်မှာကာယကံသုံးပါးနဲ့ဝစီကံ၄ပါးကိုရှောင်နေတုတဲ့၁၀ပါးလုံးစုံအောင်ရှောင်အာရတိနဲ့ဝိရတိမှန်ပါဗျာကာမကိလေသာ၄ပါးကိုကြိုတင်၍ရှောင်ရှောက်လာတဲ့အခါမှာလဲရှောင်အာရတိနဲ့ဝိရတိနှစ်နည်းရပါတယ်နှစ်နည်းပါဗျာအဲဒါကြောင့်ပါပါကာမကိလေသာ၄ပါးတို့မှအရတိကျွတ်တင်တင်ရှောင်ကျင်၍နေကြခြင်းသည်ဟုတ်လားဩတ္တမံကောင်းမြတ်တဲ့မင်္ဂလာမင်္ဂလာတရားဟူ၍ဓမ္မေသင်တရားဓမ္မအပေါင်းသူတော်ကောင်းတို့သည်ကဏ္ဍကောင်းစွာမသွေမှန်သားကြပြီကုန်ရသည်ဤသာမယပါပကမ္မကိလေသာ၄ပါးတို့မှဝိရတိဆိုင်ရောက်ဆိုင်ရောက်လာတဲ့အခါမှာအမျိုးကုံအရွယ်ကုံသူရကုံပညာကုံသူတော်ကောင်းတွေကဲ့ရဲ့မဲ့ဘေးကိုတွေး၍တွေး၍ရှောင်ခြင်းချင်းသည်ဥဒ္ဓမံကောင်းမြတ်တဲ့မင်္ဂလာမင်္ဂလာဟု၍ဓမ္မေသင်္ဒဃာဓမ္မပေါင်းသူတော်ကောင်းတို့သည်ခဏထကောင်းစွာမသွေမှတ်သားကြပြီကုန်ရသည်ပါမအဘိဇ္ဇာပြပါဒမိစ္ဆာဒိဋ္ဌိဆိုတဲ့မနောတုစေ3ပါးမနောတုစေ3ပါးမှအာရတိစိတ်แท้ကိုမရောက်အောင်ရှောင်ကျင်ခြင်းသည်ဩတ္တမံကောင်းမြတ်တဲ့မင်္ဂလမင်္ဂလာမိပါပြီလို့ဓမ္မေသင်္တရာဓမ္မပေါင်းသူတော်ကောင်းတို့သည်ကဏ္ဍကောင်းစွာမသွေမှတ်သားကြပြီကုန်ရသည်ပါပကာယဒုစရိုက်3ပါးဝစီဒုစရိုက်4ပါးတို့မှဝိရတိကိုနဲ့နှုတ်ပေါ်ကိုရောက်မလာအောင်အဝိကကွင်း၍ရှောင်ခြင်းကြိုတင်၍ရှောင်ခြင်းဆက်ရောက်လာတဲ့အခါမှာလည်းပဲအရွယ်ကုံအမျိုးကုံအရွယ်ကုံသူရကုံပညာကုံသူတော်ကောင်းတို့ကဲ့ရဲ့မဲ့ဘေးကိုတွေးကြောက်ပြီးတော့ရှောင်ခြင်းချင်းတွေတွေးကြောက်၍ဝိရတိအထုသဖြင့်ရှောင်ခြင်းဖြင့်နေရခြင်းသည်ဩတ္တမံကောင်းမြတ်တဲ့မင်္ဂလာမင်္ဂလာတရားဟု၍မင်္ဂလာကြီးပွားချမ်းသာကြောင်းကောင်းမြတ်တဲ့မင်္ဂလာတရားပါပဲရဲ့လို့ဓမ္မေသင်္ဒဃာဓမ္မပေါ့သူတော်ကောင်းတို့သည်ကဏ္ဍကောင်းစွာမသွေမှတ်သားကြပြီကုန်ရသည်အာရတိပါပါဝိရတိပါပါဆိုတဲ့အဓိပ္ပာယ်ဒီပြည့်စုံလုံလောက်ပါပြီအဓိပ္ပာယ်များပြည့်စုံလုံလောက်တော့ဝဋ္ထုတို့လေးနှစ်ပုဒ်ပြောပြီးတော့ဘုန်းကြီးတို့တရားနိဂုံးအုပ်ဝဋ္ထုတို့လေးနှစ်ပုဒ်ကတိဟုကျွန်းကစက္ကလအမျိုးသားအမျိုးသားရဲ့နာမည်ကစက္ကလဟုတ်လားမှန်ပါဗျာစေကလအမျိုးသားသည်မိခင်ကြီးအပြင်းအထန်မကြမ်းမမာဖြစ်တော့ဈေးသမားခေါ်ဈေးသမားခေါ်ဈေးကူတော့ဈေးသမားကဒန်းစာကြွေးတာကယုံသားကြွေးရမယ်တဲ့ပါပါယုံသားပါခင်ဗျာယုံသားကလည်းယုံသားအချောက်မဟုတ်ဘူးအစိုးကိုလက်လက်ဆက်ဆက်ကြွေးရမှန်ပါခင်ဗျာတော်တော်ခင်မိတဲ့ဆရာဝန်နော်မှန်ပါယုံသားအစိုးဖတ်ဖတ်လက်လက်ဆက်ဆက်ကြွေးရဒီတော့အကိုကြီးဖြစ်သူကငန်းကြီးစက္ကလမင်းယုံသားရှာလေတော့ထွက်သွားတော့လေထဲမှာယုံတော့ကောင်ဘုရားပရိသတ်ကြီးမြင်းစုလေးစားနေတာတွေ့မြင်းစုစားနေတဲ့ယုံကလေးတွေ့တော့သူကဖမ်းမလို့လှုပ်လိုက်တာယုံကလေးကပြေးပြေးတော့ဟိုမှာနွယ်တစ်ခုနဲ့ညှိပြီးတော့ယုံကလေးတန်းလာမှန်ပါဖမ်းလိုက်တော့မိတယ်ယုံကလေးတန်းလာဖမ်းလိုက်တော့မိကြိလိုက်တော့ကြောက်လိုက်တာနရွက်တီတုံတကားတဲ့ခြေတွေလက်တွေတုံပြီးတော့ယုံလေးမျက်တောင်မခတ်နိုင်ဘူးမျက်ရည်တွေတူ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 ကြမှန်ပါ
စက်ကလာအမျိုးသားစဉ်းစားတယ်ဟောဒီယုံကိုတတ်ပြီးတော့ငါအမိကျွေးမယ်ဆိုရင်ယုံသေးပြီးတော့ငါအမိတော့အသက်ရှင်လိမ့်မယ်ငါအတွက်လည်းပဲပါဏာတိပါဒမှုကြီးကြီးစွာရောက်တော့မယ်လို့ယုံကလေးပိုက်ပြီးတော့ဆင်ခြင်ဆင်ခြင်ပြီးတော့ကိုင်းငါအမိတိဒံမတိဒါတော့ဒါလောလောဆယ်ဆယ်ငါအမိအတွက်ဟောဒီယုံငါတော့အသက်ဆွန်ရတော့မယ်ငါလည်းပါဏာတိပါဒမှုကြီးကိုလွန်ကျူးဖြစ်တော်မယ်ပါဏာတိပါဒမှုကိုလွန်ကျူးယုံဆိုတဲ့တတ္တဝါကိုသိအောင်တတ်ပြီးတော့ငါအမေသက်ရှင်အောင်တော့ငါမဆောင်ရွက်တော့ပြီဆုံးပြချက်တခါတည်းချပြီးတော့ယုံကလေးလွတ်လိုက်ဟုတ်လားနမပါဏာတိပါဒမှုနဲ့လူသားတို့ရဲ့အသက်ရှင်အောင်တော့ငါမလုပ်တော့ဘူးငါလည်းပါဏာတိပါဒမှုလွန်ကျူးအပယ်လေးပါးကြအောင်ငါမလုပ်တော့ဘူးငါအမျိုးဟာယတနာသုံးပါးစိကတ်တဲ့အမျိုးဟဲ့ဘဝတဏ္ဍစာစားရဖို့အရေသူတစ်ပါးအသက်တတ်ရမယ်ဆိုရင်ငါအမျိုးကုန်ထိခိုက်တယ်ဆိုယုံလေးလွတ်လိုက်ပြီးတော့မှဒီအတိုင်းအိမ်ပြန်လာအကိုကြီးကမေးတယ်ဟဲ့ငါကြီးစက်ကလာမင်းယုံသားရရဲ့လားယုံမိပါတယ်အကိုကြီးဟာဒီလိုသဘောပေါက်တာနဲ့ကြုတ်ယုံကိုလွတ်ပြစ်ခဲ့အကိုကြီးကလည်းသူတော်ကောင်းတပည့်ပြီးပြီးဘာမှမပြောဘူးယုံကိုလွတ်ပြစ်ခဲ့တယ်သူစက်ကလာတို့သာမိခင်အနာချင်းကပ်ပြီးတော့အမေနဖူးပေါ်မှာလက်တင်ပြီးတော့သိစာဆိုတယ်မှန်ပါအမေကျွန်တော်ဒီလူမှန်းသိတဲ့အချိန်ကစပြီးတော့သေစီလူသောစေရနာဖြင့်သူတပါအသက်ကိုမတတ်ခဲ့ဇဘူးပါမငင်းခဲ့စေမငင်းခဲ့ပဲဘူပါဤကဲ့သို့မှန်ကန်သောသိစာစကားဆိုရသောကြောင့်အမေယောဂပျောက်ပါစေလို့လက်နဲ့အသာလေးတတ်ချလိုက်တာလက်ထဲမှာဆက်ရောက်နေတဲ့ယုံကိုမထိုက်ပင်တထိုက်ညာတော်လည်းပဲသံပတဝိရတိကိုနှလုံးမူ၍ရှောင်ကျင်ပြီးတော့မသက်ပဲနဲ့စောင့်ရှောက်ခဲ့တဲ့သီလကိုအခြေတည်ဆိုလိုက်တဲ့သစ္စာမိခင်ယောဂချက်ချင်းပြောက်တယ်တဲ့ယုံသားမစားရဘူးမှန်ပါဗျာယုံအသက်ကိုလွတ်လိုက်ခဲ့တဲ့သံပတဝိရတိနဲ့ဆိုတဲ့သစ္စာမှန်ပါအမိအသက်ချမ်းသာရရတယ်သံပတဝိရတိတကယ်လျှောက်နေရင်ဒီလိုတကိုးထက်တယ်ဟုတ်လားမှန်ပါဗျာအေးတောယုံတာယုံတတိဝရိယနဲ့တော့လည်းရမယ်မဟုတ်ဘူးသံပတဝိရတိနောက်တစ်ခုပြောမယ်နောက်တစ်ခုကလယ်သမားတယောက်ပိင်္ဂလဗုဒ္ဓရခိတယဟန္တာကြီးရဲ့တပည့်တကာပိင်္ဂလဗုဒ္ဓရခိတယဟန္တာမတေကြီးရဲ့တပည့်တကာဖြစ်သောလယ်သမားလေတဲ့ကနွားပြောက်လို့တောင်ပေါ်တက်ပြီးတော့နွားရှာတာဇပကြီးမွေကြီးကသူ့ကိုပတ်ထားလက်ထဲဓမ္မလေးတစ်ချောင်းပါဇပကြီးမွေကြီးကပတ်တော့ဓမ္မနဲ့ခုတ်လိုက်မယ်ဆိုလို့ရှိရင်ဇပကြီးမွေကြီးပြတ်ပြီးတော့သူ့အသက်ချမ်းသာရရမှန်ပါဒီဇပကြီးမွေကိုခုတ်မယ်ငါအသက်ကိုလွတ်အောင်ယုံမယ်ခုတ်မယ်လွတ်အောင်ယုံမယ်လို့စိတ်တည်ဖြစ်လာစိတ်တည်ဖြစ်လာတဲ့အချိန်မှာဆင်ခြင်လိုက်တာကဘယ်ရောက်သွားတုံးဆိုတော့ငါသည်ပိင်္ဂလဗုဒ္ဓရခိတမထေကြီးရဲ့တပည့်ဟဲ့ဟောမှန်ပါဆရာသမားတို့ရဲ့ဂုံအာယုံလမ်းပြီးတော့ပြုလိုက်မိတယ်နော်မှန်ပါဗျာဗုဒ္ဓရခိတမထေကြီးရဲ့တပည့်တယောက်ကဒီလိုဇဝကြီးမွေကိုကိုယ့်အသက်လွတ်မြောက်ရေးတွေ့ပြီးတော့ဓာတ်နဲ့ခုတ်တယ်ဆိုရင်ဆရာဂုံမှာထိခိုက်လိမ့်မယ်အဲ့ဒီလိုဆင်ခြင်ပြဖို့တဲ့ရေးကြီးမှန်ပါတခုခုလွန်ကျူးတော့မယ်ကြံရင်ဒီလိုဆင်ခြင်ကြရမယ်နော်မှန်ပါဗျာဗုဒ္ဓရဂိတာဆရာကြီးရဲ့ဂုံကိုထိခိုက်တော့မယ်ဗုဒ္ဓရဂိတာမထေရဲ့တပည့်ကမွေဓာတ်နဲ့ခုတ်တဲ့ဆိုလူချလို့မကောင်းဘူးဟောငဲ့တယ်နော်ငဲ့ပါဗျာဘာသွားငဲ့တာလဲဆိုတော့ဒါဗဟိတကိုငဲ့မှန်ပါဆရာကကိုယ့်ပဲပြန်ငဲ့တော့ဘယ်နဲ့ဗုဒ္ဓရဂိတာမထေရဲ့တပည့်ပညာရှိသူတော်ကောင်းတို့ရဲ့တပည့်ဒါကိုပဲပြန်ငဲ့တာမှန်ပါငါသည်တသက်လုံးလုံးဗုဒ္ဓရဂိတမထေရဓမ္မငါးပါးသီလကိုအသက်နဲ့လဲပြီးတော့စောင့်ရှောက်လာခဲ့တဲ့ဥပါဒကဒကာတယောက်ဖြစ်ပါရင်လည်းသီလအပြည့်ခံပြီးတော့စောင့်တည်ထားတဲ့သီလကိုအပြည့်ခံပြီးတော့ကိုယ့်အသက်ကိုကယ်လိုက်မယ်ဆိုရင်အသက်ရှင်မင်းရှင်ရတော့လည်းပဲသီလပြည့်တဲ့မကောင်းမှုကသန္တနာငါကိုနှိမ့်ဆက်မယ်ဒါဣဇ္ဇဒဆင်ခြင်တာမှန်ပါသမ္မာဒါနစောက်တည်ထားတဲ့သီလလည်းရှိတယ်။သံပတ္တငွေကြီးကလည်းကိုယ်မှာပတ်တာတော့သတ်ဖို့ရင်အခွင့်ကလည်းရှောင်းနေ။အဲ့ဒီအချိန်မှာခုနကလိုဆရာဂုံကို
ငဲ့ကွက်တာကတစ်ချက်မိမိရဲ့သီလပြည့်မြီဘေးကိုတွေးကြောက်တာကတစ်ချက်ဤနှစ်ချက်ဣဇာဒဗိဒ္ဓဆင်ញင်ပြီးတော့ခုံးမယ်မခုံးဘူးခုံးမယ်မခုံးဘူးနဲ့ဖြစ်နေတာ၃ချက်နောက်ဆုံးတော့ gain သေးချင်းသေပြီဆိုဆိုလက်ထဲကဓာလွန့်ပြစ်လိုက်တယ်မှန်ပါအဲ့ဒီအချိန်မှာမူကြီးကဖြီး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 ပြီးတော့သူ့ကိုလွတ်လိုက်တော့အသက်ချမ်းသာရရတယ်မှန်ပါဗျာဒါကဗုဒ္ဓရိဂိတမထေရဲ့လေသမားရှင်ဘင်းကပြောခဲ့တဲ့ဆင်ခြင်ဘုံနီးမျိုးစုံလုံးနဲ့ဣဇရဗိဒ္ဓနှစ်ဌာနဆင်ခြင်တမ္မာဒကဝိရတိလည်းမပြည့်စေခဲ့ဘူးတမ္ပတဝိရတိကိုလည်းမပြည့်စေခဲ့ဘူးသီလကိုလုံခြုံအောင်စောင့်ရှောက်ရောက်လာသည်တဲ့ရောက်လာတဲ့ဒုရိုက်ရှောင်ခြင်းမိတဲ့ထိုအမျိုးသားအသက်ဘေးမှလွတ်မြောက်ခဲ့တယ်စေကလသရုသားရဲ့သီလကုံကတော့အမေယောဂါပျောက်ခဲ့တယ်အဲ့ဒါသီလတကူလို့လူရင်းသာမှတ်ပါတော့မှန်ပါဗျာသီလမှာတရားကိုကောက်ရင်ဝိရတိစေတသိက်တစ်လုံးကိုကောက်ပါတယ်မှန်ပါဗျာရှောင်ကျင်မှုဆိုတဲ့ဝိရတိစေတသိက်တစ်လုံးမှာသီလတစ်ခုလုံးကိုဝိရတိစေတသိက်တစ်လုံးကဥဆောင်သွားတယ်စေရဏနဲ့သတိတို့ကအားပေးကြတယ်ထောက်ပံ့ကြတယ်မှန်ပါဗျာစေရဏသီလသတိဆိုတာသီလဝိရတိရှောင်ကျင်မှုဆိုတဲ့စေတသိက်ကသီလအဲ့ဒီသီလတကောစီယခုလိုပြည့်စေကဘဝမှာတောင်းမှာဒါတော့တကုတ်ထက်နေရင်သံတရာမှာလည်းပဲပူ၍တကုတ်တက်မယ်ဆိုတာမှတ်ပါသီလံသက်ကသသောပဏ္ဏအញ្ញံသီလသမံကုတော်ဒွါရံဝါပဏ္ဏနိဗ္ဗာန်ငရသာပဝေသနေဘိကုယတော်များဥစ္စေသတို့သီလံသီလတရားသည်သက်ကသနတ်ရွာသူကတိအတွေ့သောပဏ္ဏဇောင်းတံလေကသဖွယ်လည်းဖြစ်ပါပေ၏သီလသမံသီလနှင့်တူသောအញ្ញံသီလမှတပါးသောသက္ကသသောပါဏံ၌ရွတ်တေကြောင်ဆောင်သောလေကမြည်သည်ကုတ္တအတ္တိဘယ်မှရှိနိုင်ပါမလဲနိဗ္ဗာန်နဂရသနိဗ္ဗာန်ဆိုသောရွှေမြို့တော်ကြီးကိုပဝေသနေဝင်ရောက်ရနိုင်လည်းပဲသီလံသီလတရားသည်ဒွါရံဝါတကားပေါက်ကြီးနှင့်တူပါပေ၏သီလဆိုတာနိဗ္ဗာန်ရဲ့ပထမဆုံးတကားပေါက်သီလမပြည့်စုံရင်နိဗ္ဗာန်ရဲ့ပထမဆုံးတကားပိတ်နေပြီလို့မှတ်လိုက်မှန်ပါဗျာသီလမပြည့်စုံရင်အထက်တန်းတက်ဖို့ရန်လေကားမရှိဘူးလို့မှတ်လိုက်ဒါကြောင့်အထက်တန်းကိုတက်လို့တဲ့ပုဂ္ဂိုလ်ဒီသီလနဲ့ပြည့်စုံစေတမ္ပတ္တသမာဒါနနှစ်ပါးဝိရတိတရားနဲ့ပြည့်စုံကြပါစေနိဗ္ဗာန်မြို့တော်ကြီးဝင်မယ်ဆိုတဲ့တို့တရားတော်မတွေသီလဖြင့်နိဗ္ဗာန်ရဲ့ပထမတကားကိုဖွင့်နိုင်ကြပါစေ။နော်။မှန်ပါဗျာ။အဲဒီဤကုန်းချုပ်လင်္ကာနှစ်ပိုက်ဆိုလိုက်ပါတော့။မကောင်းမှုများမကောင်းမှုများဝေးစွာထားဝေးစွာထားရှောင်ရှားမင်္ဂလာရှောင်ရှားမင်္ဂလာဆိုလိုက်မကောင်းမှုများဝေးစွာထားရှောင်ရှားမင်္ဂလာမကောင်းမှုများမကောင်းမှုများအထူးအားအထူးအားရှောင်ရှားမင်္ဂလာရှောင်ရှားမင်္ဂလာဆိုမကောင်းမှုများအထူးအားရှောင်ရှားမင်္ဂလာမကောင်းမှုများအထူးအားရှောင်ရှားမင်္ဂလာမကောင်းမှုများအထူးအားသင်္စီတမေမဟာပုညံဓမ္မဒေသကသင်္ဟိတံဒေနသဗေဒုခာယန္တုဇနာဣဋ္ဌာသမင်္ဂိနောမေမယဒေသကဖြစ်သောတရားဟောဆရာငါသည်ဓမ္မဒေသကသင်္ဟိတံပါပာရတိဆိုတဲ့မင်္ဂလာသို့မဟုတ်ပါပာဝိရတိဆိုတဲ့မင်္ဂလာတရားကိုထုတ်ပြန်ငါဟောဆိုရခြင်းနှင့်ဆက်ရှင်သောယမဟာပုံညာအခြင်းဓမ္မဒါနတရားလူတည်ဟူသောပုံညာကရိယာကုသိုလ်တို့ကသေစီတန်တရားလိုလားကြတဲ့အမျိုးသားအမျိုးသမီးများတွင်ကျူးစာ၍စီဘူးလည်းရပါပဲပြီ။ဓမ္မဟိပိတရားချစ်ခင်စိတ်ကောင်းဝိညာဉ်ကုန်သောသင်္သူတော်စင်ပရိသအပေါင်းတို့သည်လေယမဟာပုံညာအခြင်းဓမ္မသဝနာတရားနာကြရတဲ့ဘာဝနာပုံညာကရိယာကုသိုလ်တို့ကသေစီတန်ကောင်းစွာမသွေစီဘူးမိကြပါပဲပြီ။
ဒေနာထောသောစီဘူးဓမ္မဒါနာဓမ္မသဝနာဘာဝနာမယပုံညကရိယာကုသောသူကြောင့်သဗ္ဗေလူယယနအပြာပြာမြေမာမကျွင်းကပင်ဩသောအလုံးစုံကုန်သောသနာတရားနာပရိသတ်နှင့်တကွသတ္တဝါဟုနှင့်လူပြမာပေါင်းများစွာတို့သည်အိဋ္ဌသမေကိနောမိမိတို့လိုလားတောင်းတအပ်သောကောင်းကျိုးချမ်းသာအိဋ္ဌအတွေ့အကြုံကျေးဇူးမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယံတုယနေ့ကစနိဗ္ဗာန်ရသည့်ဘဝတိုင်အောင်စိတ်ရွှေလန်း၍ကြံ့ကြံ့မာမာကြံ့ကြံ့သာသာရှိတော်မူကြပါစေကောင်းတည်းအာမင်အာမငမမိတ်ဆွေပေါင်းတို့ခမညာယခုတရားဓမ္မချင်းမြင်တော်မူသောနိုင်ငံကျော်ဓမ္မကတိကတပိတ်အိုင်တော်ရသဲကုန်းဆရာတော်ဥညာနေတရာဤတရားတော်များကိုဓမ္မဒါနပြုလုပ်လိုပါလျင်ရန်ကုန်မြို့အမှတ်163မောင်ထော်လေးလံစုပါဤတည်လံတွင်ကူးယူရရှိနိုင်ပါကြောင်း